အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကဒီ packet tracer ကိုအသုံးပြုပြီးတော့ဒီ wireless device တွေဖြစ်တဲ့ဒီ wireless router နဲ့ဒီ access point မှာWi-Fi password ကိုဘယ်လိုထည့်ရမလဲနောက်ပြီးတော့ဒီ access point နဲ့ wireless router တွေကနေမှတစ်ဆင့် Wi-Fi လွှင့်ပြီးတော့ဒီတခြား wireless device တွေဖြစ်တဲ့ဖုန်းတွေနောက်ပြီးတော့ computer တွေ laptop တွေမှာဘယ်လိုအသုံးပြုမလဲဆိုတဲ့အကြောင်းဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ဗီဒီယိုမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်Okay ပထမဆုံးအနေနဲ့ကျွန်တော်တို့က wireless device တွေဖြစ်ကြတဲ့ဒီ wireless router နဲ့ access ဒီ access point ပေါ့နော်အဲ့နှစ်ခုကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာလာပြီးရွေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီ WRD 300N ကိုကျွန်တော်အသုံးပြုတာပေါ့နော် wireless router အနေနဲ့ဒီဟာကိုကျွန်တော်အသုံးပြုပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီကတော့ wireless ဒီ router မှာဒီကျွန်တော် password နံပါတ်ထည့်တာက router မှာထည့်တဲ့ပုံစံနဲ့ access point မှာထည့်တဲ့ပုံစံနဲ့တော်တော်လေးဆင်တူပါတယ်ဆိုတော့ကျွန်တော်အရင်ဆုံးဒီ wireless router မှာ access ဒီ password နံပါတ်ထည့်အောင်ကျွန်တော်အရင်ဆုံးပြောပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်အရင်ဆုံးဒီ wireless router ရဲ့ဒီ router ကိုအရင်ဆုံးကျွန်တော်ယူလိုက်မယ်ယူပြောလို့ရှိရင်ကျွန်တော်ဒီ wireless device တွေအနေနဲ့ကျွန်တော် computer တစ်လုံး PC တစ်လုံးယူမယ်နောက်ပြီးတော့ laptop တစ်လုံးယူမယ်နောက်ပြီးတော့ကျွန်တော် tablet တစ်လုံးယူမယ်ပြီးကျွန်တော် smart mobile ပေါ့နော်ဖုန်းတစ်လုံးကျွန်တော်ယူလိုက်မယ်ပေါ့နော်ကျွန်တော်ဒီမှာသတိထားကြတာတစ်ခုရှိတာကဘာလဲဆိုတော့ဒီဖုန်းနဲ့ tablet ကသူကငကိုတွေက wireless device တွေဖြစ်တယ်အဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ယူလိုက်ပြီဆိုတာနဲ့ဒီနှစ်ခုကိုရွေးချယ်လိုက်ပြီဆိုတာနဲ့သူက automatic ပဲလုံးဝအလိုလျောက်ပဲဒီ wireless ကချိတ်ဆက်သွားမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့နံပါတ်1အနေနဲ့ကသူတို့ကငကိုတွေက wireless device တွေဖြစ်တဲ့အတွက်ကြောင့်မလို့ပါနောက်တစ်ချက်ကကြတော့ဒီ router မှာကျွန်တော်တို့ကဘာမှဒီ password နံပါတ်တွေမထည့်ရသေးတဲ့အတွက်ကြောင့်ပါအဲ့ဒီအတွက်ကြောင့်မလို့သူတို့ကအလွယ်တကူ automatic ချိတ်ဆက်သွားတာဖြစ်ပါတယ်ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ဒီ PC နဲ့ laptop ကဘာကြောင့်သူကအလွယ်password router မှာ password မထည့်ထားပေမဲ့ဘာဖြစ်လို့မချိတ်ဆက်လဲဆိုလို့ရှိရင်သူတို့မှာလက်ရှိတက်ထားတဲ့ကြိုးတွေကကျွန်တော်တို့ wireless cable တွေမဟုတ်ဘဲနဲ့ရိုးရိုး cable တွေဖြစ်နေပါတယ် wire နဲ့ပေါ့နော်ဒါရိုက်ချိတ်ဆက်မဲ့ wire cable တွေဖြစ်နေတယ်အဲ့ဒါကြောင့်မို့ကျွန်တော်အရင်ဆုံးသူ့ရဲ့ cable ကိုကျွန်တော်တို့အရင်ဆုံးသွားပြီးတော့ကျွန်တော်ချိန်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့က wireless cable နဲ့ကျွန်တော်တို့ကသူ့ကို replace လုပ်ပေးရမှာပေါ့နော်ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ PC ကိုကျွန်တော်တို့နှိပ်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာဘာသွားတွေ့မလဲဆိုလို့ရှိရင်ပထမဦးဆုံးဒီ physical မှာပဲကျွန်တော်တို့ဒီဘက်ချောင်းကြည့်လိုက်မယ်ဆိုလို့ရှိရင်ပုံလေးတစ်ခုကျွန်တော်တွေ့ရမယ်အဲ့မှာကျွန်တော်ဒီအနီရောင် button လေးကိုကျွန်တော်နှိပ်ပေးရမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် power clock ပါအဲ့ကောင်ကိုကျွန်တော်နှိပ်လိုက်မယ် power အရင်ပိတ်ပေးရမှာပဲ power ပိတ်နှိပ်လိုက်ဆိုတော့ power ပိတ်သွားပြီဆိုအောက်လေးနဲ့ဆွဲချလိုက်ပါကျွန်တော်တို့ဒီပြောမယ်ဆိုလို့ရှိရင်ဒီမှာ wire ပေါ့နော်ကျွန်တော်တို့ internet cable တက်တဲ့port ရှိပါတယ်အဲ့ကောင်ကျွန်တော်တို့က click လေးနှိပ်ပြီး drag ဆွဲပြီးထုတ်လိုက်ပါဒီဘက်ကို okay ဒီနေရာလုံးဝ empty ဖြစ်သွားပြီ empty ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒီနေရာကို wireless cable တက်ဖို့အတွက်ကျွန်တော်တို့အစားထိုးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာနီးလန်းတစ်ခုရှိပါတယ်ဒီ wireless cable ရဲ့နံပါတ်ကဒီ WMB 300N နဲ့ဟုတ်တယ်နောက်တစ်ခုကျတော့အလွယ်တကူတော့ဒီမှာပုံလေးပြထားပါတယ်ကြိုက်တဲ့နေရာကနေယူပြီးသုံးလို့ရပါတယ်ကျွန်တော်တို့အလွယ်တကူဒီကနေပဲ drag ဆွဲပြီးတော့ဒီကိုထည့်လိုက်ပါမယ်အဲ့ဒါပြီးတော့ဆိုအရေးကြီးတာက power ကိုပြန်ဖွင့်ပေးရမှာဖြစ်ပါတယ်ဆိုတော့ဒါကြောင့်မို့ကျွန်တော်ဒီ power လေးကိုပြန်ဖွင့်ပေးပါမယ် okay အဲ့ဆိုရင်ဒါကျွန်တော်တို့ wireless cable ကျွန်တော်တို့တက်ဆင်ပြီးတော့ဖြစ်ပါတယ် wireless port ပေါ့နော် cable တော့မဟုတ်ဘူး wireless တက်ဆင်ပြီးသွားပြီဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်ပိတ်လိုက်ပါကြည့်ပါဒီမှာကြည့်ရမယ်ဆိုရင်ဒါ automatic သူတို့ချိတ်ဆက်သွားတာကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော် laptop မှာလည်းဒီတိုင်းပါပဲဆိုတော့အခုနောက် PC ကိုလုပ်တဲ့အတိုင်းကျွန်တော် laptop ကိုသွားလုပ်မယ်ဒီ physical မှာပဲရှိရဲဒါသူ့ရဲ့ power clock ကတော့ဒီနားလေးမှာရှိပါတယ်ဒါသူ့ရဲ့ power clock ပါအဲ့ဒီနေရာကိုကျွန်တော်တို့ကပိတ်လိုက်ပါမယ်ပိတ်ပြီးသွားလို့ရှိရင်ကျွန်တော်တို့သူ့ရဲ့ဒီကျွန်တော် cable တက်တဲ့ port ကိုကျွန်တော်တို့ဖြုတ်ချိန်မယ် wireless နဲ့အစားထိုးမယ် okay ပြီးကျွန်တော် power ပြန်ဖွင့်ပေးလိုက်ပါမယ် okay အဲ့ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ဒီပြီးတော့ပဲခဏလေးစောင့်ပေးလိုက်ပါ okay သူချိတ်ဆက်သွားပါပြီအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဒီ cable တွေချိန်တဲ့ process ကပြီးသွားပြီပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီ router မှာrouter ကိုကျွန်တော်တို့ကဒီ password number ပေါ့နော် password number သူ့ကိုတွင်းရတော့မှာဖြစ်ပါတယ် password number ဆိုတာ wifi နာမည်ရယ်နောက်ပြီးတော့ password number ရယ်အဲ့ဒါရောကျွန်တော်တို့စပြီးကျွန်တော် fix လုပ်ရတော့မှာပေါ့နော်ဆိုတော့အဲ့ကောင်လေးကို router ကိုကျွန်တော်ဖွင့်လိုက်ပါမယ် router ဖွင့်လိုက်လို့ရှိရင်ကျွန်တော်ဒီမှာတွေ့မယ် config တွေတွေ့မယ်ဟုတ်ကဲ့ကျွန်တော် config ကိုကျွန်တော်ရွေးပေးရမယ် config ကိုရွေးပေးပြီးဆိုလို့ရှိရင်ဒီမှာဘာတွေ့မလဲဆိုတော့ကျွန်တော်တို့ internet LAN တို့ wireless တို့ကျွန်တော်ဆိုပြီးကျွန်တော်တို့တွေ့လာပါလိမ့်မယ်ဆိုတော့ internet နဲ့ LAN တွေကတော့ကျွန်တော်နောက်မှကျွန်တော်ပြောပြပါမယ်
အခုကျွန်တော်တို့ wireless အတွက်ကျွန်တော်တို့ဒီ Wi-Fi နာမည်တွေ password နာမည်တွေကျွန်တော်တို့ fix လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ wireless ကိုရွေးလိုက်ပါရွေးလို့ရှိရင်ဒီမှာဒီသူ့ရဲ့ security option တွေရှိရပါတော့ဆိုတော့ကြိုက်တာရွေးပါကျွန်တော်ကတော့ဒီမှာ WPA2 PSK ဆိုတဲ့ဟာကိုကျွန်တော်ရွေးလိုက်မယ်နော်ရွေးမယ် okay ဆိုတော့ဒီမှာကျွန်တော်ပထမဆုံးမြင်တွေ့ရမှာအဲ့ဒါကိုရွေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာရွေးချယ်တဲ့ option လေးတွေရှိလာပါတယ်ဒီမှာကျွန်တော် SSID ဆိုတာကကျွန်တော်ဗာလဲဆိုတော့ wireless sorry ကျွန်တော်တို့ဒီ Wi-Fi ရဲ့ကျွန်တော်နာမည်လို့ပြောလို့ရတာပေါ့နော်ဆိုတော့အဲ့နာမည်ဆိုတော့ကြိုက်တဲ့နာမည်ပေးပါကျွန်တော်ကတော့ဒီနေရာမှာ Apple လို့ပဲပေးလိုက်မယ် APPLE Apple ဒါကကျွန်တော်တို့ wireless နာမည်ပါ password မဟုတ်ပါဘူး okay password ကတော့ဒီမှာပါ PSK pass press ဆိုတာဒါပေါ့နော်press ဒါကကျွန်တော်တို့ဟိုပေါ့password နံပါတ်ပေါ့နော်ဆိုတော့ကျွန်တော်ကပေးလိုက်မယ်ပေါ့နော်Cisco Cisco 123 123ဆိုပြီးကျွန်တော်ပေးလိုက်တယ်ဒါ password နံပါတ်ပါဆိုတော့ Wi-Fi နာမည်ကပါတယ် Wi-Fi name က Apple password နံပါတ်က Cisco 123အဲ့ဆိုပြီးတော့ပါပြီဒါကျွန်တော်တို့ဒီ router မှာကျွန်တော်တို့ password နံပါတ်ကျွန်တော်တို့ထည့်လိုက်တာပါအဲ့ဒါပြီးသွားပါပြီပြီးသွားပြီဆိုရင်ကျွန်တော်တို့ပိတ်လိုက်ပါတော့အားလုံး auto save ပါပဲကျွန်တော်တို့ဘာမှ save cloud တွေပိုင်းနှိပ်စရာမလိုဘူးပေါ့နော်ဆိုတော့ဒီမှာ password ပြီးသွားပြီဆိုတော့ okay ကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော်ဒီဟာတွေကိုကျွန်တော်ဘယ်လိုဆက်သွယ်မလဲဆိုတော့ okay ပထမဆုံးအနေနဲ့ကျွန်တော်ပြမယ်နော်ဒီဖုန်းနဲ့ tablet ဒါအရင်လွယ်တယ်ဖုန်းနဲ့ tablet ကဆိုတော့ဒီနှစ်ခုပဲကျွန်တော်ရင်ပြလိုက်မယ်အရင်ဆုံးကျွန်တော် tablet ကိုကျွန်တော်နှိပ်ကြည့်မယ်နှိပ်လိုက်ပြီလို့ရှိရင်ကျွန်တော်တို့ဒီမှာconfig ပေါ့နော် config ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ wireless 0ဆိုတာရှိပါတယ်အဲ wireless 0ကိုဝင်လိုက်ပါဝင်ပြီးသွားပြီဆိုတော့ကျွန်တော်တို့အခုနရွေးထားတဲ့ဒီ WPA to PSK ပေါ့နော်အဲကျွန်တော်အဲ့အောင်လို့ရွေးလိုက်မယ်ရွေးပြီးဒီမှာ default ဖြစ်နေတဲ့နေရာမှာကျွန်တော်တို့ Wi-Fi နံပါတ် Apple ကိုထည့်ပေးလိုက်မယ် APPLE Apple ကိုထည့်ပေးလိုက်မယ်ပြောလို့ရှိရင် password နေရာမှာကျွန်တော်တို့ Cisco 123ခုန password ကိုထည့်ပေးလိုက်မယ် Cisco 123 123ကိုထည့်ပေးလိုက်ပြီဆိုလို့ရှိရင်ဒါပြီးတော့ပြီပြီးလို့ရှိရင်ကျွန်တော်တို့ပိတ်လိုက်ပါသူ automatic ဆက်သွားပါလိမ့်မယ်okay ဒါဆိုသူ Wi-Fi ချိတ်ဆက်သွားပြီဖြစ်ပါတယ်အခုတော့သတိထားမိလားမသိဘူးကျွန်တော်တို့ပထမတော့ password နံပါတ်မထည့်ရင်တော့ကြိုးတွေအားလုံးကသူ့ကိုသွားပြီး connect လုပ်နေပါတယ် Wi-Fi ကျွန်တော်တို့ဒီ device တွေအားလုံးကဒါပေမဲ့ကျွန်တော်တို့ဒီမှာ Wi-Fi password ထည့်ပြီးတဲ့အခါလဲကြာလေကြာဟောဒီဟာအားလုံးအလိုတယောက်ဒါပြတ်တောက်သွားတာအားလုံးသတိထားမိမယ်တင်ပါတယ်ကျွန်တော်တို့ပြောဖို့ကြံသွားတယ်ပေါ့နော်ဒါပေမဲ့အခုလို့ကျွန်တော် password ပြန်ထည့်လိုက်ချိန်ကျတော့သူ automatic ပြန်ပြီးတော့ connect ပြန်ဖြစ်သွားတယ်ပေါ့နော်ဆိုတော့နောက်တစ်ခုကျတော့ဒီမှာကျွန်တော် smartphone ကိုလည်းဒီအတိုင်းပဲကျွန်တော်လုပ်ပါမယ်တူတူပါပဲ smartphone နဲ့ဒီ tablet နဲ့သူ့ရဲ့လုပ်ငန်းစဉ်ကပေါ့နော်ဆိုတော့ config ကိုနှိပ်မယ်ပြီး wireless ကိုသွားမယ်ပြီးလို့ရှိရင် WPA to PSK ကိုရွေးမယ်ပြောလို့ရှိရင်ဒီမှာ Apple ပေါ့နော် APPLE Apple ကိုရွေးမယ်ပြောလို့ရှိရင်ဒီမှာကျွန်တော်တို့ဒီ Cisco CISCO 123ဆိုတဲ့ password ကိုကျွန်တော်ရိုက်ထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဒါ password ကိုသူချိတ်ဆက်သွားပြီဖြစ်ပါတယ်ဆိုတော့ပိတ်လိုက်ပါ okay so ဒါဆိုတော့ကျွန်တော်ဒီမှာကဒီနှစ်ခုကတော့သိပြဿနာမရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တစ်ဖက်မှာရှိနေတဲ့ဒီတစ်ဖက်ချက်မှာရှိနေတဲ့ PC နဲ့ laptop မှာကသူကနည်းနည်းလေးလောက်ရမယ့်အဆင့်လေးရှိတယ်ပေါ့နော်အဲ့တော့ပထမဆုံးเนี่ยကျွန်တော် PC ကိုကျွန်တော်ရွေးလိုက်ပါမယ်ရွေးပြီးလို့ရှိရင်ကျွန်တော်ချက်ကြည့်ပါ PC ကိုကျွန်တော်ရွေးတယ်ရွေးပြီးလို့ရှိရင်ကျွန်တော်အရင်ဆုံးဘာကိုသွားရမလဲဆိုတော့ကျွန်တော်တို့ဒီ desktop ဆိုတဲ့နေရာကိုကျွန်တော်တို့ရွေးရပါမယ်ရွေးပြီးလို့ရှိရင် PC wireless ဆိုတဲ့ဒီ icon လေးရှိရပေါ့နော် icon လေးကိုကျွန်တော်တို့ရွေးချယ်ရပါမယ်အဲ့ဒါကိုရွေးချယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့ဒီ profile ပေါ့နော်အဲ့ဒါလေးကိုနှိပ်ရမယ်ပြီးပြီဆိုတော့ကျွန်တော်တို့ new ပေါ့ new ဆိုတာလေးကိုကျွန်တော်နှိပ်ပေးရမယ်ပြီးလို့ရှိရင်ဒါကတော့ထည့်လိုက်ပါ wireless access လို့ပဲထည့်လိုက်ပါဒါအရေးတော့မကြည့်ပါဘူးဒါနာမည်တစ်ခုပေါ့နော် packet tracer enter the name for the new profile name ဆိုတော့ကျွန်တော်ကတော့ wireless access လို့ပဲကျွန်တော်ထည့်လိုက်မယ်နော်wireless access လို့ပဲကျွန်တော်ထည့်လိုက်တယ်ဒါအရင်အရေးမကြည့်ဘူးပေါ့နော်okay ပြီးပြီဆိုရင်ကျွန်တော်တို့ကဒီမှာနောက် summit တစ်ခုရောက်သွားတာပေါ့နော်အဲ့မှာကျွန်တော်တို့က advanced setup ဆိုတာရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ရှင်းနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒါကတော့wireless name ကတော့ Apple ဆိုတော့သူရွေးထားပြီးသားဖြစ်နေတယ်ပေါ့နော်မရွေးရသေးဘူးဆိုရင်တော့ကိုယ့်ဘာကိုထည့်လိုက်ပါပြီး next ကိုနှိပ်မယ်next ကိုနှိပ်ပြီးလို့ရှိရင်ဒီမှာဘာမှထည့်စရာမလိုဘူးဒီတိုင်းပဲnext ကိုနှိပ်လိုက်ပါ okay ဒီ disable နေရာမှာကျွန်တော်တို့ဒီ security ပေါ့နော် security ကိုကျွန်တော်တို့က WPA2 personnel ကိုရွေးလိုက်ပါဘာလို့ကျွန်တော်ရွေးထား WPA2 ပါဆိုပြီးလို့ရှိရင်ကျွန်တော် next ကိုနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ key ထည့်ရမယ် key ရ password number ပေါ့အဲ့တော့ Cisco 123ကိုကျွန်တော်ထည့်လိုက်မယ် CISCO 123 Cisco 123ဆိုပြီးကျွန်တော်ထည့်ပြီးတော့ next ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် save လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က connect to network ဆိုတာကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါသူ connect လုပ်လိုက်မယ်ပေါ့နော်ခဏလေးစောင့်ပေးရပါမယ်
okay ဒါဆိုသူ connect ဖြစ်သွားပါပြီဒါသူ connect ဖြစ်သွားပြီ okay so အဲ့ဒါပြောလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခုအနေနဲ့ဒီကျွန်တော် laptop ကိုကျွန်တော်တို့ဒီ Wi-Fi password ကျွန်တော်တို့ထည့်မယ်ပေါ့နော်ဒါ laptop လောက်တာနဲ့ PC လောက်တာနဲ့ကအတူတူပါပဲဆိုတော့ကျွန်တော်တို့ PC ကိုလုပ်မယ် PC sorry laptop ကျွန်တော်တို့ click နေမယ် desktop ရွေးမယ်ပြီးရင်PC wireless ကိုကျွန်တော်တို့ထည့်ရွေးမယ်ပြီးပြီဆိုတော့လည်းကျွန်တော်တို့ profile သွားမယ် new အတူတူပဲ wireless access လို့ပဲရေးလိုက်ပါဒါ name ပါနော် profile name ဆိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ကျွန်တော်တို့ wireless access လို့ပဲပေးလိုက်မယ် okay ပြီးတော့လို့ရှိရင်ကျွန်တော်တို့ okay ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ advanced ဆိုပြီး setup ကိုနှိပ်မယ်ပြီးလို့ရှိရင် alpha ကတော့သူရွေးထားပြီးသား next ကိုနှိပ်မယ်next ပဲပြီးရင် disable ညမှာကျွန်တော်တို့ WPA2 personal ကိုကျွန်တော်ရွေးမယ်ဒီ next ကိုရွေးမယ် product key sorry key နေရာမှာကျွန်တော်တို့ password number ကိုထည့်မယ် CISCO so 1 2 3ပေါ့နော်Cisco 1 2 3လို့ထည့်လိုက်မယ်ဆိုလို့ရှိရင်ဒါပြီးတော့ပါပြီ so next ပြီး save နေမယ်ပြောလို့ရှိရင် connect to connect နေနိုင်မယ်ပြောလို့ရှိရင်ခဏလေးစောင့်ပေးပါ okay ဒါဆိုရင်တို့ချိတ်ဆက်ပြီးသွားပြီဖြစ်ပါတယ်ဆိုတော့ဒါဆိုလို့ရှိရင်ဒါတို့တွေအားလုံးကဒါအားလုံး Wi-Fi ရသွားပြီပေါ့နော် device တွေအားလုံးက Wi-Fi ရသွားပြီဒီ wireless ကျွန်တော်တို့ဒီ router ထဲမှာလည်းကျွန်တော်တို့ Wi-Fi ဒီ password number ကို Wi-Fi password number ကိုကျွန်တော်တို့ fix လုပ်လိုက်တယ်ပြီးတဲ့အခါမှာဒီသူထဲဒီတခြားဒီ wireless device တွေထဲကိုလည်းကျွန်တော်တို့ကဒီ Wi-Fi password တွေကျွန်တော်ထည့်လိုက်တယ်ဆိုတော့အားလုံးမှန်နေတဲ့အတွက်ကျွန်တော်တို့ချိတ်ဆက်သွားတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာတစ်ခုလောက်ကမှာပါလဲဆိုတော့ကျွန်တော်တို့ရဲ့ဒီ data တွေပို့မယ်ပေါ့နော်ကျွန်တော်တို့အသုံးပြုမယ်ဒါကအလုပ်လုပ်လားအလုပ်မလုပ်ဘူးလားဆိုတော့ကျွန်တော်တို့ချက်စမ်းကြည့်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ okay ဒီမှာရှိနေပေါ့နော်ဒီအပေါ်မှာရှိနေစာအိတ်ဒုတိယမြောက်စာအိတ်ကလေးပေါ့အဲ့ကောင်လေးကိုကျွန်တော်တို့ကတစ်ချက် click လုပ်လိုက်မယ် click လုပ်ပြီးလို့ရှိရင် okay ကျွန်တော် smartphone မှာတစ်ချက်ထောက်လိုက်မယ်ပြီးတော့ tablet ကိုတစ်ချက်ထောက်လိုက်မယ်ကျွန်တော်အောက်မှာဒီညာလေးမှာမြင်ရမယ် successful ဆိုတာမြင်ရမယ် SATA ဆိုတာက successful ဖြစ်တဲ့ကြောင့်မို့ဒါကသူတို့အလုပ်လုပ်တယ်လို့ကျွန်တော်သတ်မှတ်လို့ရတာပေါ့နော်ဒါကပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့လုပ်လိုက်တဲ့ project တစ်ခုကဒါဒီနေရာတွေမဟုတ်ပါဘူးဒီ packet tracer ကိုကျွန်တော်အသုံးပြုပြီးဘာပဲလုပ်ကျွန်တော်ဒီလိုပုံစံမျိုးလေးနဲ့စမ်းတာကပိုပြီးမြန်တယ်ပေါ့နော်မြန်လဲမြန်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီလုပ်ထားတဲ့ process ကအလုပ်လုပ်လားအလုပ်ဖြစ်လားမဖြစ်လားဆိုတော့ကျွန်တော်စမ်းသပ်တာဖြစ်ပါတယ်အခုနောက်တစ်ခုလောက်ထပ်စမ်းကြည့်မယ်ကျွန်တော်တို့ဒီ PC နဲ့ဒီဘက်က tablet နဲ့လှမ်းပြီးချိန်ကြည့်မယ် okay successful ဖြစ်ပါတယ်ဆိုတော့ဒါကအလုပ်လုပ်ပါတယ်ဒါကျွန်တော်တို့အခုကျွန်တော်တို့အသုံးပြုလိုက်တဲ့နီလန်ကအလုပ်ဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီ wireless router ကိုကျွန်တော်တို့ password ထည့်သွင်းပုံနဲ့တခြားတစ်ခုဖြစ်တဲ့ဒီ access point ပေါ့နော် access point ဒီ access point ကိုကျွန်တော်တို့ဒီ access point ဆိုဒီကောင်လေးပါနော်ဒီကောင်လေးသူ့ကိုကျွန်တော်တို့ဒီ password number Wi-Fi password number ထည့်တဲ့နီလန်ကအတူတူပါပဲကွာခြားလဲအနည်းငယ်လေးပဲကွာခြားလိမ့်မယ်ပေါ့နော်ဒါပေမဲ့ရေဘူးအဖြစ်အကုန်တူတယ်ပေါ့နော်ဆိုတော့ကိုယ့်ဘက်ကိုစမ်းပြီးတော့လုပ်ကြည့်လို့ရပါတယ်တကယ်လို့အခက်အခဲရှိရဆိုလို့ရှိရင်ကျွန်တော်ဒီနောက်ဗီဒီယိုတစ်ခုနဲ့ကျွန်တော်ထပ်တင်ပေးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်ဗီဒီယိုတစ်ခုပါပေါ့နော်ဒီအပေါ်မှာကျွန်တော် link လေးပေးထားပါမယ်အဲ့ဒီ link လေးကိုနှိပ်ပြီးတော့ဒီ access point မှာဒီ Wi-Fi password ပေါ့နော် wireless password ဘယ်လိုထည့်လဲဆိုတဲ့ဟာလေးကိုဒီအပေါ်က link လေးမှာသွားပြီးနှိပ်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ဗီဒီယိုတစ်ခုလုပ်ပေးပါမယ်လုပ်ပေးထားပါတယ်ဆိုတော့ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်